谁也是这句。မြစ်သားစမုံပေါက်မှာပါဒီမှာလဲသုံးမင်းဟိုးမှာနည်းနည်းတော့မဟုတ်ကားတွေရောမကြည့်အောင်အိုးရေတွေကိုထွက်လို့ကြည့်အောက်ထဲမှာမြေကြီးထားတဲ့အချိန်နဲ့တလားလောက်ကတော့ဟာဒီညစ်သားနဲ့ပြင်ဒီလမ်းကြောင်းတော့ယာယီပိတ်မှာပါရောဒီနေသားဆိုတော့လောက်နဲ့ပြင်ဆင်ရမှာအနည်းဆုံးပြင်ဆင်ရမှာတရားကတော့ထိခိုက်မှုသိမ့်မရှိပေမဲ့ဒီပြည့်ကြောင်းကျတော့အင်မတန်မှ ဟိုမှာကားကြီး ဟုတ်ကားတယ်ကိုဘက်ဆက်သွားလို့မရတယ် ရတော့ဘူး ကူးကြမှာတော့ခင်ဗျားတို့ထုတ်ကြည့်လဲအဲ့ဒါကြီးကို ကားတစ်စီးဟိုမှာ လဲကြောင်းသွားတာမဟုတ်ဘဲနဲ့အရှိမလို့လည်းကူးကြမှာ စားပါလေအပေါ်လေဆိုကူးနိုင်တယ်လူကူ ဆင်းညာနေပဲလို့ အနေများလေ မင်းတို့